ကျွန်တော်ကဘောလုံးဝါသနာပါတယ်ကျွန်တော်မကန်တက်တာဟိုအရင်တော့ဝါသနာပါတော့မကန်တက်တော့ဘာလို့လဲဆိုကျွန်တော်လောင်းတယ်နော်နောက်ပိုင်းကျတော့ကျွန်တော်တိုင်းတိုင်းနေပေါ့နော်အဲ့လောက်ထိတော့လှုပ်ဘူးရဲ့အခုနောက်ပိုင်းတော့ကျွန်တော်အဒါစတာနဲ့ကျွန်တော်ဘောလုံးတွေဟိုကန်ပစ်တယ်နောက်ပိုင်းမင်းသွေးပြစ်ပြီးနောက်ပိုင်းမှကျွန်တော်မကန်တော့ဘူးလို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ကတကယ်တော့မှားတယ်ဗျဘောလုံးကန်တာကြောင့်မင်းသွေးဖြစ်တာမဟုတ်ဘူးဟိုဘယ်လိုပြောမလဲကန်ရင်စိတ်ရဲ့သူ့ရဲ့ကိုယ်ကအဲ့တခုခုကြောင့်ရဲ့အဲ့လိုမျိုးကြောင့်ကျွန်တော်တကယ်ချင်းအဲ့လိုဖြစ်သွားတယ်လို့ကျွန်တော်မြင်လိုက်ခါကျတော့မနေ့ကကျွန်တော်အောင်ပွဲမှာစပြီးပြန်ကန်တယ်ပေါ့နောက်ပိုင်းလည်းကျွန်တော်ကန်ပါပါအမှန်ကတော့လေဟိုဒီကောင်အဲ့လိုဖြစ်တဲ့အချိန်မှာမကန်တော့ဘူးလို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့လည်းမဆိုင်ဘူးပေါ့ဆိုင်မလို့လူစားသူကန်တဲ့လူလာကြတော့ပေါ့နောက်တစ်ခါဒီဘောလုံးကစားလို့တာဖြစ်မယ်ဆိုလို့ချင်းတနိုင်ငံလုံးမှာရှိတဲ့လူတွေအများကြီးပဲလေဟိုကျမ်းမာရေးကတိုက်ဆိုင်လာတာရယ်ဒီကောင်ကန်ပါတာရယ်ကျွန်တော်အဲ့လိုဖြစ်သွားတာပေါ့ဟိုကကစားတာအခုအားကစားကျွန်တော်ပြန်လုပ်တယ်ပြေးတယ်လွားတယ်အခုဥမာကျွန်တော်လက်ဝိတ်ထိုးတယ်ကျွန်တော်အခုပုံကန်အပေါ်မှာဖြစ်လာတဲ့အချိန်မှာစပြီးကန်တယ်ပေါ့နောက်ပိုင်းလည်းတက်နိုင်သလောက်လေးပေါ့နော်။ဘာလို့ဆိုတော့ကိုကိုတိုင်းဒီယာတွေကိုလှုပ်ဆော်တဲ့အချိန်မှာကိုကလည်းမကန်တဲ့မပြုတ်တဲ့ဆိုရင်မကောင်းဘူးလေ။အဲ့တော့ကြောင့်အခုကျွန်တော်ပြန်စူးစမ်းပြီးတော့ကိုကန်နေပါတယ်ပေါ့ဟုတ်။အရင်တော့အပွင့်လင်းပြောရင်ကိုကကိုမဟုတ်တာကြီးလှုပ်တာများတော့ကိုကန်အသိမကောင်းဘူးဗျာ။အခုကတော့တော်ကျန်းမာမှာကျန်းကျန်းခံဖြစ်လာပြီးတော့လူလဲပြန်ပြီးတော့တောင်းနှင်းလာတဲ့အခါကျတော့အဲ့ဒီဟာတော့ပူပန်စရာတိတ်မရှိတော့ဘူးဗျာ။ဟုတ်။ကလေးတွေအတွက်လည်းအားကစားကိုပါဝင်ပြီးတော့ဘလုံးကန်စီကျင်တယ်ပေါ့အဲ့ဒါမှကလေးတွေကျမ်းမာရေးနောက်တစ်ခုကဂိမ်းဘက်မှာအယုံဆိုင်တာတို့နောက်တခြားမွေးစေးပေါ့အဲ့ဒါတွေကစကင်းဝေးလာပြီးတော့ဟိုကိုလက်ချမ်းခိုင်ပြီးတော့တိုင်းပြည်အတွက်တော့အားကစားပို့ပြီးတင့်တော်တယ်လို့ထင်တယ်ပေါ့နော်အဲ့ဒါကြောင့်ကန်စီကျင်တာဟုတ်အောင်သူကိုကျွန်တော်တို့ဖိဖာနေပြီးတော့ဆုတ်ပေးတဲ့အချိန်တော့ဟိုကျွန်တော်စိတ်ရပြောခဲ့တဲ့စကားလေးတခုပြအဲ့ဒါပါလို့ဆိုဒီကလေးတွေကကျွန်တော်တို့ ARI မြစ်ကြီးလို့ဖြစ်သွားပြီဒီ ARI ဟိုအောင်သူက ARI မြစ်ကြီးပေါ့ဥမာသူကရေစိုးရေညစ်တွေတည်လာရင်လည်းတိုင်းပြည်လုံးကဒီရေစိုးရေညစ်တွေကိုတောက်ရတော့မှာရေကောင်းရေတန်းတွေကိုဟိုကောင်းမွန်တဲ့အတွေ့ကောင်းမွန်တဲ့အသည့်တရားသူ့ရဲ့လှုပ်ဆောင်မှုအားလုံးဟာအနာဂတ်မှာရှိတဲ့ဗမာလူမျိုးခလေးငယ်တွေအားလုံးဟာမြင်ပြီးအတူယူအတူခိုးကြမှာပေါ့အခုလဲထိုနည်းလကောင်းပါပဲဒါပြရုပ်တစ်ခုပဲလေဒီလူတွေရဲ့ဒီမိကလေးတွေရဲ့အောင်မြင်မှုဟာဒီကလေးတွေပေါ်မှာအများကြီးတက်ရောက်မှုရှိတယ်နောက်တစ်ခုအမျိုးသားတက်မှတ်မှာလည်းအများကြီးတက်ရောက်မှုရှိတယ်သူတို့ရဲ့ပြရုပ်ကနေပြီးတော့အလားလာကောင်းတွေဆက်ပြီးဆောင်ရင်းလာနိုင်တယ်ဆိုတဲ့ဥစ္စာလေးတစ်ခုပြောချင်တယ်နောက်တစ်ခုကသူတို့အဲ့ဒါတွေကိုထပ်ပြီးတော့တံပိုးရှိကြောင်းနဲ့ထိမ့်သိမ်းဆက်လက်ကြိုးစားပြင်နေတယ်ဟိုအဲ့ဒါလေးအဲ့လိုတော့မမြင်ရတော့ဘူးပြကျွန်တော်ကတော့ဟိုကျွန်တော်ကစားတာတဲ့ဒီကျန်တဲ့အခုလက်ရှိကစားနေတယ်တကယ်ထူးချွန်တဲ့ကလေးတွေတကယ်ရည်သွေးရှိတဲ့ကလေးတွေကိုပိတ်သက်နေနဲ့ထင်ထင်မှတ်မှတ်နဲ့အားပေးစေချင်တာပြီးတော့မြန်မာဘောလုံးကိုမြန်မာလူမျိုးတွေကဟိုဝမ်းမတတာနဲ့ကြိုးစားပြီးတော့အားပေးတော်တူချင်တာပြဟုတ်ဟုတ်ကျေးဇူးပါတက်တာ